အားလုံးပဲမင်္ဂလာပါ People Mind Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကနေ့စဉ်နဲ့မျှလူတွေနဲ့ပေါင်းသင်းဆက်ဆံပြီးတော့ဘဝရှင်သန်ရေးအတွက်အလုပ်တွေကိုလုပ်ကင်ကြရပါတယ်အဲ့လိုလူတွေထဲမှာမှကိုယ်နဲ့လုပ်ကင်ရတာအဆင်ပြေတဲ့သူတွေရှိသလိုအဆင်မပြေတဲ့သူတွေလည်းရှိတတ်ပြန်ပါတယ်အဆင်မပြေတဲ့လူတွေနဲ့လုပ်ကင်ရတဲ့အခါလုပ်ငန်းကိစ္စအဆင်မပြေတာမျိုးတွေညှိနှိုင်းရတာလက်ပေါက်ကတ်တာမျိုးတွေလည်းကြုံတွေ့ရတတ်ပါတယ်အဲ့အခြေအနေမှာကျွန်တော်တို့ကမိမိကိုယ်ကိုပဟုပြုပြီးတော့သူနဲ့ရတော့အဆင်ပြေတယ်။သူလိုလူမျိုးနဲ့ရတော့လောက်ရတာအဆင်မပြေဘူးဆိုတာမျိုးတွေဖြစ်လာတတ်ပါတယ်။ဆရာမနဲ့ဆန်ဒီရဲ့စာအုပ်ထဲကစကားလေးတစ်ခုလို့ပေါ့။သူတို့တွေကတဲ့ကိုယ်အမြင်မှာရှုခင်းတစ်ခုဖြစ်နေပေမဲ့ကိုကလည်းသူတို့ရဲ့အမြင်မှာတော့ရှုခင်းလေးတစ်ခုပါပဲတဲ့။ဆိုလိုတာကကိုဘဝအတွက်ကိုကဇက်လိုက်သူတို့ကဇက်ပိုးဆိုပေမဲ့သူတို့လေသူတို့ဘဝအတွက်တော့ဇက်လိုက်ကိုကဇက်ဖို့ပါပဲအဲ့ဒီတော့ဘောင်းတင်ဆက်ဆံရေးတွေလုပ်ငန်းအတူလောက်ကင်ခြင်းတွေဆိုတဲ့နေရာမှာလေကိုကလည်းသူတို့ကိုညှိနှိုင်းရခက်တယ်ဆိုပြီးမြင်တယ်လို့သူတို့ဘက်ကနေလည်းကိုကိုအဲ့လိုမြင်နေနိုင်ပါတယ်ဒီတော့သူများကိုပြုပြင်ပြောင်းလဲဖို့မလုပ်ခင်မှာကိုကိုတိုင်းလည်းစမ်းစစ်ကြည့်ဖို့လိုအပ်ပြန်ပါတယ်အဲ့ဒါကဘာလဲဆိုတော့ကိုကိုတိုင်းကရောကိုတွေးဆောင်ခြင်းနဲ့လူဖြစ်နေရလာဆိုတာပါပဲဒီကျောင်းရာလေးနဲ့ပတ်သက်ပြီးတော့ဒေါက်တာဖြိုးတီဟာရေးသားထားတဲ့ဗုဒ္ဓအလွကြ Minimalism ဆိုတဲ့စာအုပ်ထဲကစာမလေးကိုပြန်ပြီးတော့မျှဝေပေးခြင်းပါတယ်အားလုံးကျွန်တော်နဲ့အတူတူကြည့်လိုက်ကြရအောင်ပါကိုယ်ဆောင်တွေးခြင်းနဲ့လူပုံစံမျိုးကိုကိုယ်တိုင်ရောဖြစ်နေရလားကျွန်တော်တိတ်ကြိုက်တဲ့အဆိုမိတ်လေးတခုရှိတယ်။ဘာသူပြောကြမှန်းတော့မသိဘူး။အဲ့ဒါလေးကဘာလဲဆိုတော့ Be the type of person you want to meet. ကိုယ်ဆောင်တွေ့ကျင်တဲ့လူပုံစံမျိုးကိုကိုယ်တိုင်ဖြစ်အောင်လုပ်ပါတဲ့။ဖက်ဖက်ရခြင်းအတော်လေးလဲသဘောကျမိသလိုကိုကိုယ်တိုင်လည်းပြန်ပြီးသုံးသပ်မိတယ်ပေါ့။ငါရောငါတွေ့ဆုံဆက်ဆံကျင်တဲ့သူမျိုးဖြစ်နေရလားဆိုပြီးတော့အဲ့လိုစဉ်းစားကြည့်လိုက်တဲ့အခါကိုယ့်ရဲ့အားနည်းချက်တွေကိုပြန်ပြီးတော့မြင်လာမိတယ်။ဥပမာတစ်ခုဆိုလို့ရှိရင် responsive ဖြစ်ဖို့ပေါ့။မြန်မာလိုတော့မြန်မြန်ဆန်ဆန်တုံ့ပြန်တတ်ဖို့လို့ဆိုလိုမှာပေါ့။ဥပမာ miss call တစ်ခုကိုတွေ့လို့ရှိရင်ပြန်မဆက်တတ်တာ။ messenger နေစကားပြောထားလို့ရှိရင်တော်တော်နဲ့စာမပြန်တာစသဖြင့်လုပ်လို့ရှိတယ်ပေါ့။ကျွန်တော်ဘက်ကနေအကြောင်းပြချက်တွေကတော့အလုံများတာရယ်။စာပို့သူဖုန်းဆက်သူများတာရယ်။နောက်ပြီးတော့ကိုယ်စိတ်တွေရှုပ်နေတဲ့အချိန်ဖြစ်စင်းမှုတွေဖြစ်နေတဲ့အချိန်ဆိုရင်စကားပြောခြင်းသည်မရှိတော့တာရဲ့ကြောင့်တော်တော်နဲ့ပြန်မပြောပြဘူးကိုဘကကြီးတော့ဒါကမှန်တယ်လို့ရှိနေပေမဲ့တဖက်လူရဲ့ဘက်မှာကျတော့အတော်လေးလောရကန်ရခတ်ပါလိမ့်မယ်ကိုကိုတိုင်းလည်းအဲ့လိုကြုံမှုတယ်တခါပေါ့မစင်ကြားနေစားပို့လိုက်တယ်စီးမဖြစ်ပြန်ဘူးဖုံးဆက်တော့လည်းမကင်ဘူးပြန်လည်းမဆက်ဘူးအဲ့တော့ကိုကဘာဆက်လုပ်လို့လုပ်ရမှမသိဘူးကိုကိုအလေးမထားတယ်လို့လည်းခံစားရတယ်ဘာပဲဖြစ်ဖြစ်တခုခုဆိုလို့ရှိရင်အကျိုးအကြောင်းများများဆက်ဆံသိကျင်ကြတာပဲလေတစ်ဖက်မှာလည်းအခြေအနေအကြောင်းအကြောင်းရှိနိုင်တာသိပေမဲ့ဖြစ်နိုင်လို့ရှိရင်တော့မြန်မြန်လေး respond လုပ်ချင်ကြတယ်အဲ့ဒါလေးကကိုယ့်ကိုယ်ပြန်ပြင်ရမယ်ဆိုတာကိုသတိထားမိသွားတယ်ပေါ့နောက်ပြီးတော့တခြားသူတွေနဲ့တွဲဖက်အလုပ်လုပ်တုန်းကဘယ်လိုအချက်တွေကိုသဘောကျမိခဲ့တယ်သူတို့ကြောင့်ငါ့မှာဘယ်လိုအဆင်ပြေသွားတယ်ဆိုတာမျိုးတွေကိုပြန်စဉ်းစားကြည့်မိပြန်တယ်တချို့ကကျတော့ချင်းကဲရတာလွယ်တယ်ကြောက်နေစရာမလိုပြောလို့ဆိုလို့ရတယ်ပေါ့မျောလဲမထားတဲ့ပြဿနာတခုခုဖြစ်သွားလို့ရှင်လေကိုကိုနားလဲပေးတယ်အပြစ်မတင်မဲနဲ့ဖြည့်ရှင်းတဲ့နေရာမှာအတူပူပေါင်းပေးတယ်တချို့ကြတော့အကူအညီတောင်းလို့ရတယ်တချို့ကကြတော့လေစိတ်ချယုံကြည်လို့ရတယ်သူဒီနေ့ဒါကိုလုပ်ပေးမယ်ဆိုရင်လုပ်ကိုလုပ်ပေးရပေါ့မေးတော်တာမျိုးတွေမရှိဘူးပြီးတော့အမှားယုံလဲနေတယ်ပေါ့တချို့ကကြပြန်တော့လေငွေကြေးပိုင်းမှာစိတ်ချရတယ်တချို့ကကြတော့ရှေ့တင်တစ်မျိုးနောက်ကတစ်မျိုးမလုပ်ဘူးဂျင်းမထည့်ဘူးပေါ့စေတနာပါတယ်လို့ဆိုရမှာပေါ့အဲ့တော့အဲ့လိုလူတွေနဲ့တွဲပြီးတော့အလုပ်လုပ်ရတဲ့အခါကိုယ်အနေနဲ့တိတ်ကိုအဆင်ပြေတယ်ပေါ့ဒါဆိုရင်ကိုယ်တိုင်ကလည်းအဲ့လိုလူပုံစံမျိုးတွေဖြစ်အောင်ကြိုးစားဖို့လိုမယ်လို့တစ်ဆက်တည်းတွေးမိပြန်တယ်ဒါမှလည်းသူတို့နဲ့ကိုယ်တွဲလို့တုံးကပျော်ရတယ်လို့မျိုးကိုယ်နဲ့အလုပ်တွဲလို့တဲ့သူတိုင်းကလည်းစိတ်ချမ်းသာမှဆိုပြီးတော့ပေါ့ပြောင်းပြန်နေနေဆိုလို့ရှိရင်လုပ်ငန်းခွင်မှာတိတ်ဆိုတဲ့လုပ်ဖို့ကင်ဘတ်တွေတည်ပူးကြမှာပါတခြားသောယုံထာနာတွေတွားပြီဆိုလို့ရှိရင်လည်း
စိတ်ညစ်ပြီးတော့ပြန်လာရတာတွေရှိဘူးပါလိမ့်မယ်။ကိုအမျိုးတွေကိုမိသားစုတွေထဲမှာလည်းဒီလိုလိုမျိုးတွေရှိကောင်းရှိနိုင်တယ်ပေါ့။သူတို့နဲ့မလို့အတူတူဆိုရင်ကိုပါလိုက်ပြီးတော့စိတ်ညစ်ညူးနေရတယ်။အထာနာတွေတအားကောက်လွန်လို့မလို့နည်းနည်းလေးမှကိုအမားမခံဘူး။ပြောပြတဲ့စကားဆိုလို့ရှင်လည်းမတည်ဘူး။အဲ့ဒီခါကိုမှစိတ်ညစ်ရတယ်။ဒါဆိုရင်ကိုလည်းအဲ့လိုဖြစ်နေမယ်ဆိုလို့ရှိရင်ကိုပတ်ဝန်းကျင်မှာရှိတဲ့လူတွေကလည်းစိတ်ညစ်ရမှာပါပဲ။ဒါကြောင့်မို့လို့ဒီဆောင်မလေးထဲမှာကျွန်တော်ဆုံတွေ့ခြင်းတဲ့လူပုံစံတနည်းအားဖြင့်ဆိုလို့ရှိရင်တော့ကျွန်တော်တန်ဖိုးထားတဲ့ကိုကြီးကိုသေးစိတ်မျိုးကိုပြောပြခြင်းပါတယ်။တခြားချက်တွေလည်းရှိသေးတယ်ဆိုပေမဲ့ဒီအချက်၁၀ချက်ကတော့သဘောအကျဆုံး၁၀ချက်လို့ဆိုရမှာပေါ့။အဲ့တော့ဒီ၁၀ချက်ကိုဆက်ကြည့်လိုက်ကြရအောင်ပါ။နံပါတ်၁ကတော့ချင်းကရလေကူချင်းမှာ approachable ပဲပေါ့ပြဿနာတစ်ခုခုဖြစ်လို့ရှိရင်ဖွင့်ပြောရတယ်ကြောက်နေစရာမလိုဘူးမာနမကြည့်ဘူးအဆင့်တန်းမခွဲဘူးခင်မင်းနဲ့လိုပဲကောင်းတယ်အမြဲပြုံးရွှင်နေတဲ့မျက်နှာသာရှိတယ်အဲ့လိုလူတွေနဲ့မလိုတွဲလို့ရလို့ရှိရင်လူကလည်းပေါ်ပါပြီးတော့ပြောနေမှာပါအပြန်လည်းပြန်ပြီးတော့စဉ်းစားကြည့်မယ်ဆိုလို့ရှိရင်ပြဿနာတစ်ခုခုဖြစ်လို့ရှိရင်ကိုသွားပြောလိုက်လို့ရှိရင်ကိုယ်ကိုစူမယ်မှန်မဲမယ်ဒေါသတွေထွက်မယ်ပြဿနာကိုမရှင်းမဲနဲ့တခြားပြဿနာတွေပါထပ်တိုးလာမယ်ဒီလိုဆိုလို့ရှိရင်ကျွန်တော်တို့ကလည်းကျွန်တော်တို့ရဲ့ပြဿနာကိုဖွင့်မပြောရဲဘူးဖွင့်မပြောတဲ့အတွက်ပြဿနာကတိတိလေးရနေကြီးသွားတတ်တယ်ပေါ့နံပါတ်2အချက်ကတော့လေးစားမှုထားခြင်း showing respect ပါအသက်ကြီးတာငယ်တာချမ်းသာတာစင်ရတာပညာတတ်တာမတတ်တာຢາတို့ကြီးတာငယ်တာတွေနဲ့မဆိုင်မဲနဲ့လူတိုင်းအပေါ်မှာလေးစားမှုထားတာပါခေါ်တာပြောတာသုံးလုံးတာကအစလေးစားမှုထားမှန်းသိတာတယ်ပေါ့လူတိုင်းဟာတန်ဖိုးကိုယ်စီရှိကြတယ်လို့ခံယူထားတယ်အဲ့လိုလူတွေနဲ့စုံလိုက်လို့ရှိရင်ငကိုရှိနေတဲ့လေးစားမှုထက်ကိုပိုပြီးတော့လေးစားမိသွားတတ်ပါတယ်လူတိုင်းကိုကိုယ်ကလေးစားမှုပေးတဲ့အခါမှာလည်းကိုယ်ကလည်းလူတိုင်းကိုလေးစားတတ်တဲ့သူတစ်ယောက်ဖြစ်တဲ့အတွက်ကိုယ်ကိုလည်းပြန်ပြီးတော့အပြန်လဲ respect ပေးတတ်တာမျိုးတွေရှိတတ်ကြပါတယ်အဲ့လိုအချိန်မှာတစ်ခါတည်းမှာကိုက respect ပေးလိုက်ပြီမဲ့ကိုကပြန်ပြီးတော့ respect မပေးတဲ့အခါမျိုးကြီးလေကြုံမှုပါလိမ့်မယ်။အဲ့လိုအချိန်ကြာလို့ရှိရင်ဒေါသမထွက်ဘဲနဲ့တစ်ဖက်လူကိုနားလည်ပေးလိုက်ပါ။မဟုတ်လို့ရှိရင်ကိုပဲစိတ်ပူလောင်ပြီးကြံနေရတတ်လို့ပါ။နံပါတ်3ကတော့ကိုပိုင်စီကန်းတဲ့နေတတ်ခြင်း self discipline ကောင်းတဲ့သူတွေပါ။ဒါလေးကလည်းတိတ်ကိုအရေးကြီးပါတယ်။ပြောတာဆိုတာနေတာထိုင်တာကအစာသက်ရတဲ့အချိန်တိကြတယ်လေးနဲ့တယ်ကိုကိုကိုထင်းဆုံးနိုင်စွာရှိကြတယ်ပေါ့ကိုသာအဲ့လိုလိုမျိုးနဲ့တွေ့ခဲ့လို့ရှိရင်သူကိုပုံမှာပေးထားတဲ့ကိတွေကိုသူ့ပုံမှာပြောထားတဲ့ကိစ္စတွေကိုသူ့ဘက်ကကောင်းကောင်းမွန်မွန်လှုပ်ဆောင်နိုင်နေဆိုတဲ့ယုံကြည်ချက်မျိုးကိုမှာရှိသွားနိုင်ပါတယ်အလားတူပါပဲကိုကိုလူတစ်ယောက်ကလာပြီးတော့မှဆက်ဆံပေါင်းသင်းတဲ့အခါကိုကသာအဲ့လိုလိုမျိုးဖြစ်နေခဲ့မယ်ဆိုလို့ရှိရင်တစ်ဖက်သူကလည်းကိုပုံမှာယုံကြည်မှုအပြည့်အဝပေးနိုင်ပါလိမ့်မယ်ကိုကပဲတခြားသူရဲ့ယုံကြည်မှုကိုလိုချင်နေလို့မဖြစ်သလိုကိုကိုယ်တိုင်ကလည်းကိုရဲ့ယုံကြည်မှုကိုတခြားသူကိုပြန်ပေးထရပါလိမ့်မယ်။နံပါတ်၄ကတော့ယုံကြည်ရခြင်းပါ။ Trustworthy အထူးကားကတော့ငွေကြေးကိုပြောတာပါ။ဒါပေမဲ့ငွေကြေးအရတယ်မကဘူး။အဲ့ထပုံလေးနဲ့လာရရှိသေးတယ်။ပြောထားတဲ့စကားတီးတာ၊တာဝန်ယူတတ်တာ၊တာဝန်ခံတတ်တာ၊အလုံးမှအမားရွံ့နေတာ။ဒါတွေပါပါဝင်တတ်ပါတယ်။တော်ဝင်ယူမှုတော်ဝင်ခံမှုဆိုတဲ့နေရာမှာလဲအရန်ကိုအရေးကြီးပါတယ်။တချို့တွေကအလုပ်တော့လုပ်ပေးတယ်။ဒါပေမဲ့တော်ဝင်မြူတက်ကြတာမျိုးကြီးလည်းရှိတတ်ပါတယ်။အဲ့တော့ပြဿနာကတစ်ခုကနေတစ်ခုပို့ပြီးတော့ဖြစ်သွားတတ်တယ်ပေါ့။နံပါတ်5အချက်ကတော့ကူညီတတ်ခြင်း helpful ပါ။ဘဝမှာကိုယ့်ကိုကူညီပေးခဲ့တဲ့သူတွေအများကြီးပါ။လမ်းသွားရင်နေရာရှာမတွေ့လို့မေးလိုက်တာစိတ်ရှိလက်ရှိနဲ့ဖော်ဖော်ရွေ့ရွေ့ဖြေပေးသူကစားလို့အလုပ်ကိစ္စမှာကိုမသိလို့မေးတာကိုဖြေပေးတဲ့သူမဆက်သွယ်မရှိလို့မေးတာကိုလိုက်ပြီးတော့မှချိန်ပေးတဲ့လူစသဖြင့်ကြုံဘူးကြမှာပါဒါကတိတ်ကိုကျေးဇူးတင်ရပါတယ်သူတို့လိုလူမျိုးလည်းကိုလည်းဖြစ်ချင်မိပါတယ်တခါတည်းမှာဆိုလို့ရှိရင်ကိုကိုလာမင်းလို့ရှိရင်ကိုကမတော်တဆလွယ်လွယ်ကူကူပြန်ဖြေတတ်တာမျိုးကြီးရှိတယ်တခါတည်းမှာမအားလို့မဖြေလိုက်တာမျိုးကြီးရှိတယ်ဒါပေမဲ့ကိုတကယ်အခက်ခဲရောက်နေတဲ့အချိန်ကိုတကယ်လမ်းပြောင်းနေတဲ့အချိန်မှာလူမျိုးယောက်နဲ့ဆုံတွေ့ရဆိုပါစို့တယောက်ကတော့အသေးချာမပြောပြဘဲနဲ့လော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 ထွက်သွားတယ်နောက်တယောက်ကတော့တည်တည်ချာချာလိုက်ပြီးတော့လမ်းပြပေးရင်းပြပေးတယ်
ကိုယ်စိတ်ထဲမှာအဲ့လိုလိုမျိုးကိုအရင်ကျေးဇူးတင်နေမိမှာပါအဲ့လိုပါပဲအလားတူပေါ့ကိုကိုလာမိတဲ့အချိန်မှာကိုသာအဲ့လိုရှင်းပြပေးလို့ရှင်တစ်ဖက်သူလည်းဘယ်တော့ကြည်နူသွားမလဲပေါ့နံပါတ်6ကတော့စိတ်ရှည်တည်ခံတတ်ခြင်းပါ patient ပေါ့တခုခုဆိုလို့ရှင်လက်လျှော့လွယ်လွန်ရင်လည်းကျွန်တော်တော့သဘောမကျဘူးပြဿနာလေးတွေနဲ့တက်လိုက်လို့ရှင်ကိုဆက်မလုပ်တော့တာခဏလေးနဲ့အောင်မြင်ချင်တာဒါတွေကကျွန်တော်မကြိုက်တဲ့အချက်တွေထဲမှာပါပါတယ်အလွယ်တကူရတာမြန်မြန်ဆန်ဆန်ရတာဆိုတာရှားပါတယ်တကယ်လို့ရခဲ့မယ်ဆိုရင်တော့မခိုင်မြဲပါဘူးရေရှည်တိဆောက်ထားတဲ့အဆောက်အုံကပဲကောင်းမွန်ခိုင်မာတတ်ပါတယ်ကျွန်တော်တို့မြန်မာစကားလိုပေါ့ဖောင်ဒေးရှင်းကောင်းရမယ်ဆိုတာလိုမျိုးပေါ့နံပါတ်9ကတော့စွမ်းအားပြည့်ဝခြင်း energetic ပါအပင်မမခံနိုင်တာနည်းနည်းလေးအိပ်ရေးပြလိုက်တာနဲ့ဖျားတာထမင်းစားခြင်းလေးနောက်ကျတာတောင်းမရတာအဲ့လိုပြောတဲ့သူတွေနဲ့ဆိုလို့ရှိရင်တခါတလေအလုပ်တွဲလုပ်ရတာအဆင်မပြေတတ်ပါဘူးယောဂတခုခုရှိလို့ဆိုရင်တော့ဟိုဒါကတော့ခြွင်ချက်ပေါ့အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ခက်မှမှနဲ့အလုပ်လုပ်နိုင်သူဖြစ်ဖို့လိုအပ်ပါတယ်ဘာလို့လဲဆိုတော့အခုခေတ်ကြီးကအရင်လေးအပြိုင်ဆိုင်များတယ်အဲ့အတွက်ကြောင့်မို့လို့ကိုကပြောညံ့နေဖို့မရဘူးပြောညံ့နေဆိုတဲ့နေရာမှာဟိုကြံ့ကြံ့တန်းတန်းခက်ခက်ထန်ထန်လုပ်တာမျိုးပြောစီပြောညာလောက်တာမျိုးကိုဆိုလိုတာမျိုးမဟုတ်ပါဘူး။ဇွဲပြောလို့မရဘူး။ဝရိယပြောလို့မရဘူးဆိုတာမျိုးကိုဆိုလိုချင်တာပါ။နံပါတ်၈ကတော့ဉာဏ်ရည်မြင့်မာခြင်း intelligent ပါ။ဒါကတော့ရှင်းပါတယ်။ခေစကားနဲ့ပြောရမယ်ဆိုလို့ရှိရင်တအားပိန်လွန်းတာမစင်စားတတ်တာ။ဘာကုန်မဆိုအလွယ်လေးယုံလိုက်တာ။ဒါတွေကတော်တော်စိတ်ပျက်စရာကောင်းလွန်ပါတယ်။ဉာဏ်ရည်မြင့်မာဖို့ဆိုတာကမွေးရပါနဲ့မဆိုင်မင်းနဲ့ကိုကိုတိုင်ကြိုးစားအားထုတ်မှုနဲ့လည်းသက်ဆိုင်ပါတယ်တကယ်တော့အယုံလွဲတဲ့ဆိုတာကလည်းဘ ഹു သူရနေခြင်းကနေလာတာပါဖြစ်နိုင်ဤမဖြစ်နိုင်ဤစဉ်းစားဆင်ခြင်မှုအားနေတာပေါ့ဒါကိုဖြစ်နိုင်မဖြစ်နိုင်စဉ်းစားဖို့အတွက်ကလည်းကိုမှရှိတဲ့ဘ ഹു သူရလုံလောက်ဖို့လိုတယ်ပေါ့ဘ ഹു သူရလုံလောက်ဖို့ဆိုတာကလည်းလိလာမှုအားလိုတယ်ဒါကလည်းကိုတိုင်စိုက်ထုတ်ခြင်းကနေဖြစ်ပေါ်နိုင်တဲ့အရာပါပဲနံပါတ်9ကတော့အလုပ်ကြိုးစားခြင်း hard working ပါဒါကတော့တိတ်ကိုသဘောကျစရာအကောင်းဆုံးအချက်ပါပဲအလုံးလို့ဖို့ကြိုးစားဖို့လိုအပ်ပါတယ်ပြင်းနေမယ်ကိုကိုကိုညာတာနေမယ်ဆိုလို့ရှိရင်ဒါကြီးအဆင်ပြေမှာမဟုတ်ပါဘူးနံပါတ်10ကတော့ဇွဲကောင်းခြင်း persistent ပါတခုခုလုပ်ပြီးဆိုလို့ရှိရင်မဖြစ်ဖြစ်အောင်လုပ်ရတာကိုသဘောကျတယ်အသေးစိတ်တွေအားစာခယူဆိုင်တယ်အဲ့ဒါတွေမပြည့်စုံလို့ရှိရင်အလွယ်တကူမလွတ်ပေးလိုက်ဘူးမရရအောင်ထားလုပ်တယ်ဒီအချက်တွေကတော့စာရေးဆရာသဘောကျမိတဲ့အချက်တွေပါတယောက်နဲ့တယောက်ကတော့တူလိမ့်မယ်မထင်ပါဘူးဒါကြောင့်ဒီဆောင်းပါးလေးဖတ်ပြီးသွားလို့ရှိရင်ကိုနှစ်သက်တဲ့အချက်တွေကိုခြာရေးကြည့်ပါကိုကိုကိုလည်းပြန်သုံးသပ်ကြည့်ပါကိုဆိုတဲ့လူကိုတခြားတယောက်အဖြစ်နဲ့သာဆက်ဆံပေါင်းတင်ရမယ်ဆိုလို့ရှိရင်ဘယ်လိုနေမလဲပြောမလားစိတ်ညစ်မလားဘယ်အချက်တွေကိုမကြိုက်ဘူးလဲပြီးရင်တော့အဲ့အရာတွေကိုပြင်ဆင်ကြည့်ပါBe the type of person you want to meet. အဲ့စကားလေးအတိုင်းပဲကိုယ်ကိုယ်ဆုံတွေ့ခြင်းနဲ့လူပုံစံမျိုးကိုကိုယ်တိုင်းဖြစ်အောင်လုပ်လိုက်ပါဒီစာလေးကိုဖတ်ပြီးတော့ကျွန်တော်ကိုယ်တိုင်းလည်းကိုယ့်ကိုယ်ကိုပြန်ပြီးတော့တွေ့တော့ဆင်ခြင်ပြပြန်ပါတယ်ဒီချက်တွေနဲ့ပြည့်စုံတဲ့သူတွေကိုကျွန်တော်တကယ်လည်းဆုံတွေ့မိခြင်းပါတယ်ဒီလိုပါပဲကိုယ့်ကိုယ်ကိုပြန်ကြည့်လိုက်ပြန်တော့ကိုယ့်ရဲ့ဉာဏ်ဖြစ်တဲ့အချက်တွေကိုလည်းပြန်ပြီးတော့သတိထားမိပြန်တယ်တစ်ဆက်ထဲမှာအဲ့ဒီအစိုးတွေကိုနားလည်ပေးတဲ့သူတွေကိုလည်းကျေးဇူးတင်မိပြန်ပါတယ်။တစ်ဖက်သားရဲ့အခြေအနေကိုနားလည်ပြီးတော့ကိုချင်းစာတတ်တဲ့အလေးအကျင့်လေးကိုလည်းကျွန်တော်ရဲ့အမြင်အရထပ်ပြီးတော့ပေါင်းထည့်ခြင်းပါသေးတယ်။ကျွန်တော်ရဲ့မိတ်ဆွေတို့ကလည်းမိမိရဲ့ပတ်ဝန်းကျင်မှာအားကြမိတဲ့လေးစားမိတဲ့အချက်ကလေးတွေတွေ့လာလို့ရှိရင်ငါမှရောအဲ့ဒီအမှုအကျင့်လေးတွေအဲ့ဒီအလေးအကျင့်လေးတွေရှိလာဆိုပြီးတော့ပြန်တွေးကြည့်နိုင်တယ်လို့တကယ်လို့မရှိသေးဘူးဆိုရင်လည်းကျိုးစားပြင်ဆင်ရင်းနဲ့သူတစ်ပါးပေါင်းတင်ဆက်ဆံခြင်းနဲ့အားကြရတဲ့လူတစ်ယောက်ဖြစ်လာနိုင်ပါတယ်။ဆိုတော့ဒီဗီဒီယိုလေးကိုဒီမှာလေးတွေမှာအဆုံးသတ်ချင်ပါတယ်။ဒီဗီဒီယိုလေးကနေအကျိုးတစုံတရာအတွင်းမြင့်တချို့ရကြလိမ့်မယ်လို့လည်းမျှော်လင့်ပါတယ်။အားလုံးပဲပို၍လှတော်မနှက်ဖြံများကိုပိုင်ဆိုင်နိုင်ကြပါစေ။